အခုပြောမယ်နော်အခုပြောမယ်ရခိုင်မှာတည်သွားတယ်ရခိုင်မှာစစ်တပ်ကနေပြီးတော့ဘုံကျဲလို့ဆိုပြီးတော့တည်သွားတဲ့လူတွေအတုံးယုံအများကြီးပဲနော်အခုဗာမြင်နေရတယ် line ပေါ်မှာအာယုံနေနောက်မြတ်တာတွေတုံးနေနင်တို့နှစ်ဖွဲ့လုံးနင်တို့တွေကတတိမှမရှိကြတာနင်တို့ကစောက်ကိုလုပ်ပြီးကိုဝင်ခံရတဲ့တတိတိတ်တကောင်းမှမရှိပဲနဲ့နင်တို့ကဘာတိုက်ခိုက်ရေးတွေလုပ်နေကြတယ်နင်တို့လုပ်ရင်နင်တို့လုပ်သမျှပြည်သူတွေကခံရတာလေအခုစစ်တပ်ကဘုံကျဲလို့တဲ့စစ်သုံးမှန်းတွေတည်သွားတယ်လို့ဟိုဘက် AA ကထုတ်ပြန်တယ်တခါစစ်တပ်ကပြန်ထုတ်ပြန်တယ်ယူနေလားတဲ့နင်တို့တွေအဲ့ဒီမှာကြည်လိုက်တဲ့အဲ့ဒီတန်တိုင်းတွေကတဲ့ဒီလိုဘုံကျဲဒီလိုပေါင်900ဘုံသီးတွေကျဲတာတော့ကိုယ်မသွားပဲနဲ့ဟုတ်လားကိုယ်မသွားပဲနဲ့ဒီတိုင်းရှိနေတာကဒါစစ်တပ်ရဲ့ဘုံဖြစ်နိုင်တာတဲ့ဟုတ်လားစစ်တပ်ကလည်းဟိုဘက်ကနေဂျက်နဲ့လက်နဲ့ပြန်ပြောတယ်ဟုတ်လားတခါဒီဘက်က AA ကလည်းပြန်ပြောတယ်ဘာလဲဆိုဖမ်းမိထားတဲ့73မှန်းတွေကအကြီးဆုံးဟိုတိုင်းမှုအဆင့်နေလားတိုင်းမှုတွေလားတက်မမှုတွေလားအဲ့ဒီမှာမေးထားတယ်အဲ့ဒီလူတွေကလည်းဖြေထားတယ်စစ်တပ်ကဒါမျိုးလုပ်တာပါဆိုပြီးတော့ဖြေထားတယ်အဲ့ဒါဆိုအဲ့ဒီဟာကိုဘယ်သူတတ်တာလဲအဲ့ဒီလူတွေကိုဘယ်သူတတ်လိုက်တာလဲနင်တို့ကြိမ်စမ်းနင်တို့နှစ်ဖွဲ့လုံးကြိမ်စမ်းနင်တို့နှစ်ဖွဲ့လုံးကြိမ်စမ်းတည်သွားတဲ့လူတွေအများအပြားအတွက်နင်တို့သစ္စာဆိုပြီးကြိမ်စမ်းနင်တို့ဒီလောက်တတိရှိနေတဲ့ကောင်နင်တို့တွေအဲ့လိုမျိုးငါပြောတာဒီလောက်တော့လူတွေကိုတက်ပြီးဘာဖြစ်လဲငါတက်ရင်တက်တယ်ပေါ့ဟုတ်တယ်ငါဘုံကျဲတယ်စစ်တပ်ကလည်းငါဘုံကျဲတယ်ဘာဖြစ်လဲအဲ့ဒါရန်သူစခန်းနေရမလို့ငါဘုံကျဲလိုက်တယ်ဒါပေမဲ့အဲ့နားမှာဘယ်သူတွေရှိတယ်မရှိဘူးငါမသိဘူးဒါရန်သူစခန်းလို့ငါတို့ကမြေပုံရှိတာလို့ရန်သူစခန်းကိုကျဲတယ်ဘာဖြစ်လဲပြောလိုက်ပေါ့ဝန်ခံလိုက်ပေါ့ဟိုအေကလည်းတကယ်လို့နင်တို့မီးရှို့တယ်ဆိုရင်ဟုတ်တယ်ငါတို့ကဖမ်းထားတဲ့73မှန်းနေငါတို့လူမျိုးတွေကိုတပ်ဖြတ်ထားတာပြည်သူတွေကိုတပ်ဖြတ်ထားတဲ့ဒီစစ်ကောင်စီဘက်ကဟာတွေမဟုတ်လို့ငါတို့ကမီးရှို့ပြီးတပ်ပလိုက်တာပါလို့ပြောရင်ဘာဖြစ်လို့လဲအခုကဘယ်သူမှမလုပ်ဘူးနော်နှစ်ဖက်လုံးကဘယ်သူမှမလုပ်ဘူးတဲ့နော်နှစ်ဖက်လုံးကဘယ်သူမှမလုပ်ဘူးနှစ်ဖက်လုံးကတယောက်မှဝန်မခံဘူးနော်တယောက်မှဝန်မခံဘူးနင်တို့ကဘာဖြစ်လိုက်တာရွာတွေမီးရှို့သွားတယ်ရွာတွေမှာမီးရှို့သွားရင်စစ်တပ်လည်းမဟုတ်ဘူး PDF လည်းမဟုတ်ဘူးဘယ်သူလောက်သွားမှမသိအဲ့ရွာမီးရှို့တာမိုးကြောက်ချွေကိုတွေကလာမီးရှို့သွားတာမသိအဲ့လိုမျိုးလေနော်နင်တို့တော်လိုင်းဘက်ကလူတွေလည်းရှိသေးတယ်မရင်းကျင့်နေဟုတ်လားမရင်းကျင့်ပြီးတတ်တယ်ဟုတ်လားမတရားလုပ်တယ်မတရားလုပ်ပြီးတတ်တယ်သူများတွေကိုတတ်သွားတယ်ဒလန်ဆိုပြီးတတ်တယ်ဘယ်တော့မှနင်တို့ဝင်မခံနင်တို့နှစ်ဖွဲ့လုံးအတူတူပဲဘာလဲဆိုနင်တို့နှစ်ဖွဲ့လုံးအာနာယူနေတာအာနာရဖို့အတွက်ပဲနင်တို့ကကြည်တာဘသူတေငတေမှာပြီးရောဆိုတဲ့နင်တို့အဖွဲ့စီးနှစ်ခုလုံးကြားထဲမှာလူလာဖြစ်နေတဲ့ငါတို့ပြည်သူတွေပဲတနာစရာကောင်းတာဩစရာဒီဘက်ကလော်ဘီစစ်တပ်ကိုထောက်ခံတဲ့သတင်းတောက်တွေကလည်းစစ်တပ်မှန်တယ်ဟိုဘက်ကသတင်းတောက်တွေဟုတ်ပါအဲ့ဒါတည်သွားတဲ့လူတွေကမှားနေရလားတည်သွားတဲ့လူကသူတို့ဘာသူတို့မီးရှို့ပြီးတပ်ပလိုက်တာငါပြောချင်တာငါဘာပြောချင်တာလဲဆိုတော့နင်တို့သိပါတယ်နင်တို့အုံနောက်ရှိရလူဆိုသိတယ်နင်တို့တွေဝန်ခံလိုက်လေဟုတ်တယ်ငါတို့လုပ်တယ်လို့ဝန်ခံပြီးရဲရဲဝံ့တိုက်ဆန်းမှာနင်တို့ကလည်းအံ့ဩစရာကြီးပါကွယ်ငါတို့မြန်မာပြည်မှာဘာဖြစ်နေလဲဆိုလူငယ်တွေရဲ့စံပြပုံကိုယ်တွေကလောင်းကစားသမားတွေမိုးရစေဝါသမားတွေဖြစ်နေတယ်လူကြီးတွေရဲ့စံပြပုံကိုယ်တွေကကလိန်ကကြစ်တွေတခိုးတွေဖြစ်နေတယ်အဲ့ဒါငါတို့မြန်မာပြည်ရဲ့ဖြစ်နေတဲ့ဖြစ်